2019ခုနှစ်အတွင်းမြန်မာနိုင်ငံတဝန်းလုံးမှာရှင်တိုက်မှုဖြစ်စဉ်တွေကြောင့်တရက်ကိုပြင်းပြလူ14ဦးနှုန်းသေဆုံးခဲ့တယ်လို့မြန်မာနိုင်ငံရင်ထင်းရဲတပ်ဖွဲ့မှစုံစမ်းသိရှိရပါတယ်။မြန်မာနိုင်ငံတဝန်းလုံးမှာ2019ခုနှစ်တနည်းအတွင်းရှင်တိုက်မှုဖြစ်စဉ်စုစုပေါင်း 18,152 မှုဖြစ်ပွားခဲ့ပြီးလူပေါင်း 9,250 ဦးအထိသေဆုံးခဲ့တယ်လို့သိရကဒဏ်ရာရရှိသူမှာလည်း19,144 ဦးအထိရှိခဲ့တယ်လို့သိရပါတယ်။တိုင်းဒေသကြီးနဲ့ပြည်နယ်အလိုက်ရှင်တိုက်မှုတွေမှာတော့2019ခုနှစ်အတွင်းရှင်တိုက်မှုကြောင့်လူသေဆုံးမှုအများဆုံးမှာမန္တလေးတိုင်းဒေသကြီးဖြစ်ပြီးရှင်တိုက်မှု2,233မှုဖြစ်ပွားခဲ့ကလူပေါင်း989ဦးသေဆုံးခဲ့ပြီး3,565 ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်ရန်ကုန်တိုင်းဒေသကြီးမှာတော့ရှင်တိုက်မှု2,583မှုဖြစ်ပွားခဲ့ပြီးလူပေါင်း993ဦးသေဆုံးခဲ့က3,288ဦးဒဏ်ရာရရှိခဲ့ကြောင်းပဲခူးတိုင်းဒေသကြီးမှာရှင်တိုက်မှု2,696မှုဖြစ်ပွားခဲ့ပြီးလူပေါင်း943ဦးသေဆုံးခဲ့က4,553ဦးဒဏ်ရာရရှိခဲ့ကြောင်းအေရဝတီတိုက်ဒေသကြီးမှာရှင်တိုက်မှုစုစုပေါင်း2,033မှုဖြစ်ပွားခဲ့ပြီးလူ404ဦးသေဆုံးခဲ့က3,550ဦးဒဏ်ရာရရှိခဲ့ကြောင်းရှမ်းပြည်နယ်မှာလည်းရှင်တိုက်မှု1214မှုဖြစ်ပွားခဲ့ပြီးလူ938ဦးသေဆုံးခဲ့က1682ဦးဒဏ်ရာရရှိခဲ့ရလို့လည်းသိရပါဗျ။အလားတူစကိုင်းတိုင်းဒေသကြီးမှာရှင်တိုက်မှု1689မှုဖြစ်ပွားခဲ့ပြီးလူ452ဦးသေဆုံးခဲ့က3001ဦးဒဏ်ရာရရှိခဲ့ကြောင်းမကွေးတိုင်းဒေသကြီးမှာရှင်တိုက်မှု1602မှုဖြစ်ပွားခဲ့ပြီးလူ386ဦးသေဆုံးခဲ့က2844ဦးဒဏ်ရာရရှိခဲ့ကြောင်းမွန်ပြည်နယ်မှာရှင်တိုက်မှု935မှုဖြစ်ပွားခဲ့ပြီးလူ335ဦးသေဆုံးခဲ့က1592ဦးဒဏ်ရာရရှိခဲ့ကြောင်းတနင်္သာရီတိုင်းဒေသကြီးမှာရှင်တိုက်မှု989မှုဖြစ်ပွားခဲ့ပြီးလူ223ဦးသေဆုံးခဲ့က952ဦးဒဏ်ရာရရှိခဲ့ကြောင်းကချင်ပြည်နယ်မှာရှင်တိုက်မှု946မှုဖြစ်ပွားခဲ့ပြီးလူ244ဦးသေဆုံးခဲ့က964ဦးထိခိုက်ဒဏ်ရာရရှိတယ်လို့လည်းသိရပါဗျ။ဒါအပြင်နေပြည်တော်မှာလည်းရှင်တိုက်မှု426မှုဖြစ်ပွားခဲ့ပြီးလူ232ဦးသေဆုံးခဲ့က929ဦးဒဏ်ရာရရှိခဲ့ကြောင်းကရင်ပြည်နယ်မှာရှင်တိုက်မှု486မှုဖြစ်ပွားခဲ့ပြီးလူ168ဦးသေဆုံးခဲ့က829ဦးဒဏ်ရာရရှိခဲ့ကြောင်းရခိုင်ပြည်နယ်မှာရှင်တိုက်မှု414မှုဖြစ်ပွားခဲ့ပြီးလူ149ဦးသေဆုံးခဲ့ပြီး664ဦးဒဏ်ရာရရှိခဲ့ကြောင်းချင်းပြည်နယ်မှာရှင်တိုက်မှု88မှုဖြစ်ပွားခဲ့ပြီးလူ42ဦးသေဆုံးခဲ့က118ဦးဒဏ်ရာရရှိခဲ့ကြောင်းကယားပြည်နယ်မှာရှင်တိုက်မှု69မှုဖြစ်ပွားခဲ့ပြီးလူ30ဦးသေဆုံးခဲ့က103ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အလားတူအမြန်လမ်းမကြီးမှာလည်းရှင်တိုက်မှုစုစုပေါင်း955မှုဖြစ်ပွားခဲ့ပြီးလူပေါင်း115ဦးသေဆုံးခဲ့က863ဦးဒဏ်ရာရရှိခဲ့ကြောင်းနေကြားဆောင်ဒေသတွေမှာလည်းရှင်တိုက်မှု36မှုဖြစ်ပွားခဲ့ပြီးလူ10ဦးသေဆုံးခဲ့က48ဦးဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါတယ်အဲ့ဒီလို2019ခုနှစ်တနည်းအတွင်းတနိုင်ငံလုံးမှာဖြစ်ပွားခဲ့တဲ့ရှင်တိုက်မှုတွေကြောင့်ငွေကျပ်သိမ်းပေါင်း9,400ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့လည်းမြန်မာနိုင်ငံရင်ထင်းရဲတပ်ဖွဲ့မှထုတ်ပြန်တဲ့စာရင်းတွေအရသိရပါတယ်